Yo,အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ keychain set ကိုလေ့လာကြမယ် Okay keychain ဆိုတာကဒီ Apple ရဲ့ Apple developer တွေအတွက် sensitive ဖြစ်တဲ့ data တွေဥပမာ cryptographic key တွေ passwords တွေအခြားအရေးကြီးတဲ့ data တွေကို save လုပ်ဖို့အတွက်အကောင်းဆုံးနေရာတစ်ခုဖြစ်တယ် keychain set ကဘာလို့အသုံးဝင်တာလဲ keychain access ကိုမသုံးပဲနဲ့ဒီရိုးရိုး user default bar system ကိုသုံးလို့မရဘူးလားလို့မေးလို့ရှင်ရေးကြီးတဲ့ data အတွက်ကရိုးရိုး user default bar system ကိုမသုံးသေးဘူးဘာလို့လဲဆိုတော့ user default မှာ data တွေကိုလုံးဝ string နဲ့ပဲတင်ထားပေးတယ် okay အဲ့ဆိုလို့ရှင် let's go စကြမယ်ဆိုလို့ရှင် keychain ကို Apple framework ကိုတိုက်ရိုက်သုံးပြီးတော့ implement လုပ်မယ်ဆိုလို့ရှိရင်နည်းနည်းတော့ခက်ခဲတော့ရှိတယ်ဘာလို့လဲဆိုတော့ဒီ Apple ရဲ့ security framework ကဒီ Apple ရဲ့ security framework အများစုက objective C နဲ့ရေးထားတယ်ပြီးလို့ရှိရင် access လုပ်ရတာလဲ implement လုပ်ရတာနည်းနည်းခက်ခဲတယ်အချိန်နည်းနည်းကြာတယ်လုပ်လို့မရတာတော့မဟုတ်ဘူးเนาะအဆင်ပြေလို့ရှိရင်လုပ်လို့ရတယ်ဒါပေမဲ့အချိန်နည်းနည်းယူတယ်အဲ့ဒါကြောင့်ဒီဗီဒီယိုမှာကျွန်တော်ကတိုင်းမသုံးမယ်နဲ့ကျွန်တော်ကတပ်ပတ်ဒီ library တခုကိုကျွန်တော်သုံးလိုက်မယ် okay ကျွန်တော်ကဘယ် library သုံးမယ်ဆိုလို့ရှိရင်ကျွန်တော်ဒီSwift keychain wrapper ကိုကျွန်တော်သုံးမှာအဲ့ဆိုလို့ရှိရင်တပ်ပတ်ဒီကို integrate လုပ်အောင်ပါပေါ့နော် okay တပ်ပတ်ဒီ integrate လုပ်ဖို့ကျွန်တော်ကဒီမှာ Google Port ကိုသုံးမှာ okay အဲ့ဆိုလို့ရှိရင် terminal ကိုစဖွင့်မယ် terminal မှာဒီ project လမ်းကြောင်းကိုအရင်ယူလိုက်မယ်ပြီးလို့ရှိရင်port init လို့ပေးလိုက်မယ်ခွဲဆက်မှာ Google Port မရှိသေးဘူးဆိုလို့ရှိရင်အောက်က link မှာ Google Port install လုပ်နည်းကို share ပေးထားမယ် okay အဲ့ကနေတစ်စိကြည့်ပြီးလို့ရှိရင်ဒီအစိကနေစပြီးတော့လုပ်လို့ရတယ် okay port init လုပ်ပြီးပါပြီဆိုလို့ရှိရင်နောက်တစ်စိက port open my xcode port file ကိုဖွင့်မယ် okay အဲ့ဆိုလို့ရှိရင်သူ့ရဲ့ port file ကို install လုပ်မယ်ဒီ port file ကို copy ကူးလိုက်အောင်မယ်ကူးပြီးလို့ရှိရင်ခုနကဒီ port file နေရာမှာကျွန်တော်တို့သွားပြီးတော့ paste ချလိုက်အောင်မယ် okay save လုပ်မယ်ပြီးလို့ရှိရင်ခုနက terminal ကိုပြန်သွားမယ် port install ဆိုတာရေးမယ် port install ဆိုလို့ရှိရင်ဒီမှာ installing Swift keychain wrapper ဆိုတာရှိရယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီတပ်ပတ်ဒီ library ကိုကျွန်တော် integrate လုပ်ပြရတယ် okay အဲ့ဒီတပ်ပတ်ဒီ library ကိုသုံးမယ်ဆိုလို့ရှိရင်ဒီခုနကဖွင့်ထားတဲ့ဒီ project file နဲ့ဖွင့်လို့မရတော့ဘူးဒီ box space file နဲ့ပဲသွားရအောင် okay let's go UI ကိုအမြန်စောင့်ပြမယ်ဒီထက်မှာကျွန်တော်ပတ်တန်တော့ဟုတ်ပြီမယ်ပတ်တန်လဲဆိုတော့ save လုပ်မယ် save မယ်ပြီးလို့ရှိရင်ဖတ်မယ်ပြီးလို့ရှိရင်တနည်းလုံးနော် okay အမ save ဒီတော့ဘယ်လို step ယူရမှာထည့်မယ် step ယူဆိုလို့ရှိရင် step ယူကဘာဖြစ်မလဲဆိုလို့ရှိရင် horizontal fair equally split ကိုပေးထားမယ်okay အဲ့ဆိုလို့ရှိရင်အဲ့ဒါလေးရလိမ့်မယ်ဆန္ဒလိုက်ထားမယ်ဆန္ဒထားလို့ရှိရင်10 okay လို့ရှိရင် save background ချိန်လိုက်မယ် save ဆိုလို့ရှိရင် green ပေးမယ်ပြီးလို့ရှိရင်နောက်တစ်ခုက reach က background ကိုပြပေးလိုက်မယ်ပြီးလို့ရှိရင် delete ကိုအလျော်လေးပေးလိုက်မယ် okay ဆိုလို့ရှိရင် status color က white ချိန်လိုက်မယ် status color ကို ဖြူအောင်ချိန်လိုက်မယ်ပြီးလို့ရှိရင် resource ထုတ်ကြည့်ဖို့ကျွန်တော် label တစ်ခုထည့်ယူလိုက်မယ် okay အဲ့ label ကို constraint ချိန်လိုက်မယ်save ခုနကအောက်က save okay အဲ့ဆိုလို့ရှိရင်ဒီကောင်ရဲ့ font size ကိုရှင်းလိုက်မယ်ဒါ result okay result ခုကျတော့မသိထားသေးဘူးဆိုတော့ MD လို့ပေါ့ okay ID exchange နဲ့ချိန်မယ်assistant လို့ဝင်သွားမယ်ခုနက result ဟိုယူမယ်ID as well the result label okay ပြီးလို့ရှိရင် save button save read delete okay UI ကို set လုပ်ပြီးပြီဆိုတော့ခုနကတပ်ပတ်ဒီ library ကိုစားသုံးတော့မယ်စားသုံးမယ်ဆိုလို့ရှိရင်ဒီမှာ import လုပ်ပေးရတယ် import Swift keychain wrapper ကို import လုပ်ပေးရတယ်ပြီးလို့ရှိရင် reference ယူမယ် access လုပ်လို့ရမယ် reference ကိုယူမယ်အဲဆိုလို့ရှိရင်ဘယ်လိုပေးမလဲဆိုလို့ရှိရင်
keychain instant လို့ကျွန်တော်နာမည်ပေးမယ်ကိတာရှုပ်တယ်ပိတ်မယ်ပိတ် view controller ကိုတိုင်းရိုက်သွားမယ်အဲဆိုလို့ရှိရင် keychain wrapper.instant standard okay အဲဆိုလို့ရှိရင် reference ရပါပြီကျွန်တော်တို့ function ရေးရ function ကဘာရေးမလဲဆိုလို့ရှိရင် save value ပြီးလို့ရှိရင် function reach value okay ပြီးလို့ရှိရင် function delete value ဒီမှာ save value မှာဘယ်လိုသုံးရမလဲဆိုတော့ဒီမှာ keychain instant.set ဆိုတဲ့တန်ဖိုးရှိတယ်ဒီထဲမှာကြိုက်တဲ့ value သိလို့ရတယ် boolean လည်းရတယ် date လည်းရတယ် double လည်းရတယ် float လည်းရတယ် integer လည်းရတယ် string လည်းရတယ်အခုကျွန်တော် string ပဲသုံးမယ် this is iOS keychain key ကို iOS key လို့ပေးလိုက်မယ်အဲဆိုလို့ရှိရင်သူ့ရဲ့ response ကဘာလဲဆိုတော့သူက boolean တစ်လုံးကိုသူက response ပြန်တယ်အဲဆိုလို့ရှိရင် resource ကိုကျွန်တော်ယူလို့ရတယ်အဲ print out လုပ်လိုက်မယ် print out save keychain အဲဆိုလို့ရှိရင် resource ကိုထုတ်လိုက်မယ် okay ပြီးလို့ရှိရင် reach လုပ်မယ် reach လို့ဆိုလို့ရှိရင် value keychain instant ကို dot string ခုန string တိုင်းထားတဲ့ကြောင့် string ကိုယူမယ်အကောင်က iOS key လို့ကျွန်တော်ပေးမယ် okay ဒီ value ကိုခုန string မှာကျွန်တော်ခုန label မှာကျွန်တော် update လုပ်မယ် okay save dot resource label dot test ကိုကျွန်တော်ကနာမည်ပေးမယ်ကျွန်တော်ရေးလိုက်မယ် resource က var okay resource equal to var အဲဆိုလို့ရှိရင် resource ပေါ်လာမယ်ဆိုလို့ရှိရင်ဒီ value ကိုထည့်သုံးလိုက်ပြီ okay အဲဆိုရင်နောက်တစ်ခုက delete ဆိုတာကဘယ်လို delete လုပ်မလဲဆိုတော့ဒီ reference ကိုပဲယူမယ် okay let resource equal to keychain instant dot remove ဆိုတဲ့ function ရှိရယ် remove object with key ဆိုလို့ရှိရင်ကျွန်တော်ကခုနကပေးထား iOS key ကိုယူလိုက်ရုံပဲ okay အဲဆိုလို့ရှိရင် bring delete keychain အဲဆိုလို့ရှိရင် resource ကပါလဲကြည့် save button နှိပ်မယ်ဆိုလို့ရှိရင် save value ကိုခေါ်မယ်ပြီးလို့ရှိရင် reach button ဆိုလို့ရှိရင် save.reach value ကိုခေါ်မယ် delete ဆိုလို့ရှိရင် save.delete value ကိုခေါ်မယ်ပြီးလို့ရှိရင်ပြန်ဖတ်ကြည့်မယ် data ကြမ်းမကြမ်းဆိုတာ reach value ပြန်ဖတ်မယ် okay အဲဆိုလို့ရှိရင်ဒါပဲလုံးဝလွယ်ကူတယ်เนาะဒီ wrapper လေးဒီ wrapper class သုံးလိုက်မယ်ဆိုလို့ရှိရင်လုံးဝ easy going ပဲလုံးဝကိုလွယ် okay အဲဆိုလို့ရှိရင် try ကြည့်အောင် okay အဲဆိုလို့ရှိရင် read ဖတ်ကြည့်မယ်နားရတယ်တမိုးကမရှိဘူး okay အဲဆိုလို့ရှိရင် save လုပ်မယ်ဒီမှာကြည့်မယ်ဒီမှာ keychain save က true ဖြစ်ပါပြီ okay save keychain က true ဆို save အောင်မြင်ပါပြီအဲဆိုပြန်ဖတ်ကြည့်မယ် sorry optional ဆိုလို့ရှိရင်ဒီကောင် optional ကျွန်တော် optional ဖြုတ်လိုက်မယ်ပြန် run ကြည့်မယ် okay resolve read this is iOS keychain very beautiful right အဲဆိုလို့ရှိရင် delete လုပ်ကြည့်မယ် delete whoa what happened man whoa ခုနကကျွန်တော်နာမည်ချိန်လိုက်တာနည်းနည်းပြဿနာတက်သွားတယ်အဲကြောင့် okay အဲဆို delete လုပ်ကြည့်မယ် delete လုပ်မယ်နော်နှိပ်မယ် delete wow အောက်မှာ check ကြည့်မယ် delete keychain true ဒါပဲနော်လုံးဝကိုလွယ်ကူတယ်ဒီတန်ဖိုးက keychain မှာတွားပြီးတော့ save လုပ်လားမလုပ်လားဆိုတာကိုဘယ်လို proof လုပ်မလဲ okay အဲဆိုလို့ရှိရင်ဒီ app ကိုအရင် save လုပ်မယ်ပြီးလို့ရှိရင်ဖတ်ကြည့်မယ် okay ပြီးလို့ရှိရင်ဒီ app ကိုကျွန်တော် uninstall လုပ်ကြည့်မယ်ပြီးလို့ရှိရင်ပြန် run ကြည့်မယ် okay
ပြန်ပြီးတော့ဖတ်ကြည့်မယ် okay တမိုးထွက်လာတယ်ဒါက keychain မှာ save လုပ်တယ်ဆိုတာကို approve လုပ်လိုက်တာပဲ okay practice အနေနဲ့ကျွန်တော်နည်းနည်းပြောပြချင်တာကဒီ key တွေကိုဒီတိုင်း string နဲ့တိုက်ရိုက်မရေးသေးဘူးကျွန်တော်တို့ constant ဖြစ်ဖြစ် enum ဖြစ်ဖြစ်ပြင်ထုတ်သေးတယ်ဥပမာကျွန်တော်ဒီမှာလုပ်ပြမယ်ဒီမှာ let iOS key ကိုကျွန်တော်ထုတ်ပြမယ်string ဆိုလို့ရှိရင် iOS key အဲ့ဆိုလို့ရှိရင်ဒီ global ဟာတခုကိုပဲကျွန်တော်တို့ access လုပ်လိုက်ရအောင်မယ် iOS key okay iOS key iOS key key ရဲ့ဇာတ်လုံးပေါင်းကမှားဆက်မရှိတော့ okay ဒီ keychain library ကိုကြိုက်လားမကြိုက်လားဆိုတာကိုအောက်က comment မှာရေးပေးစေချင်တယ် okay ထပ်တွေ့ကြမယ်